မှတ်ရဆိုလို့ရှိရင်သူ့ရှင်နဲ့ပြန်လောက်ကြတာပေါ့နော်ပထမဝေဒူရတဲ့ခွေတွေကနှစ်ချို့ပဲပေါ့နော်အပရိုးနဲ့တီးခဲ့တာအဲ့ဒီတော့ကျွန်တော်ကျောင်းတက်နေတဲ့အချိန်ဆိုတော့ recording ဆိုအမနဲ့လိုက်လာဘူးလေအဲ့ဒီကတကယ်ကြိုက်တဲ့သင်းလေးတွေကိုပြန်တီးကြတာဒါမှမဟုတ်မထွက်ဖြစ်ခဲ့လိုက်ပေါ့နော်အဲ့သင်းလေးတွေဟုတ်တယ်နင်းစီလိုက်ဥဆိုတဲ့ဒီစနေခွေပေါ့နော်အဲ့အခွေကဟိုအရှိကကိုထွေးနေထွက်တဲ့အခွေတွေမှာအမ်ပါရာမတီးဘူးတဲ့တချင်းတွေကိုပြန်လောက်တာဩအဲ့လိုမျိုးအဲ့တော့စင်းအပို့ကြီးကတော့ကျွန်တော်ထင်တယ်ဟိုတိတ်နှစ်တွေကြာတော့မှန်းပြီးတော့12ပို့လား14ပို့လားမသိဘူးတော်တော်များတယ်ဗျအဲ့မှာ तू ကကျွန်တော်စတီးကစတီးတဲ့အဲ့ line နေစတီးတော့အဲ့တချင်းတွေ body စတီးတော့ကိုထွေးနေက तू အကျန်းလိုက်ဆိုပြီးတယ်ဟုတ်ကဲ့အကျန်းလိုက်ဆိုပြီးတော့ကျွန်တော်လည်းအဲ့တုန်းကဟို 8 track နဲ့ပဲတီးကတော့ track တွေနေတော့ bounce တွေလုံပြီးနေမထင်ပါဘဲနဲ့ကျွန်တော်သူ့ vocal တွေပြက်ပြီးတော့ bounce ဆုံးမိရပေါ့နော်အဲ့တော့တကယ်တော့ပြန်စစ်ကြည့်တဲ့ခါကျတော့သူ့ vocal တွေမရှိတော့ဘဲနဲ့အဲ့ဟာတွေက music တွေပဲရှိပြီးတော့အဲ့ဒါမထွက်ဖြစ်လိုက်ဘူးအဲ့အခွေတော့အမှန်တကယ်က music တွေအကုန်လုံးပြီးပြီမဆိုလည်းဖြစ်ခဲ့ရဘူးနော်မဆိုဖြစ်ခဲ့တဲ့ဟာတွေပေါ့တတိယလာတော့ခုလိုရှိတယ်ဆိုတော့လေဒီရက်ဆက်တော့ပြောနေတော့အကရိုးပြန်တီးထားတာနောက်ပိုင်းသူကျတော့ show ရဆိုတဲ့ခါကျတော့အကရိုးနဲ့တီးရတဲ့ business time ပဲသူဆိုနော်ဟုတ်တယ်အဲ့တော့နည်းနည်းခက်ကြမ်းလေးပေါ့တော့ရောပဲရောက်သွားပြီပေါ့အဲ့အချိန်မှာကျွန်တော်ကတစီနန်းတော် DBB တင်တယ်ပြီးသားတင် DBB မှာအဲ့ဒီချိုးဝိုင်းဟုတ်တယ်အဲ့တော့အဲ့တစီနန်းတော်တီးခဲ့ရတော့ကျွန်တော်ကကိုထွင်းတင်ရဲ့ draw မှုကိုကျွန်တော်လည်းခံစားလိုက်ရတယ်ခံစားလိုက်ရတော့အော် तू ကဒီလို rock ကိုဒီလိုတန်လာပေါ့ဒီလို rock မျိုးလေးသူတန်တယ်ပေါ့ဆိုတော့အဲ့ဒီရက်ဆက်ကနဲ့တော့လေဟိုကျွန်တော်နားလေထားတဲ့ဟာလေးတစ်ခုဝေးတယ်ဒါပေမဲ့တစ်ခုရှိပါတယ်ဟိုတေချာပေးဆက်နားမထောင်လဲရပြီမယ်ကျွန်တော်လေးဟိုအချိန်နေကြတော့မှတ်မိတော့ပဲသိကြပါတယ်အဲ့ဒီဟာ heavy metal လို့ဒီခဲ့ရတော့မဟုတ်ဘူးဟုတ်တယ် rock ပေါ့နော် hard rock လို့ဒီခဲ့တာကိုထွေးတင်တဲ့ left head rock မျိုးပေါ့နောက်ပိုင်းက तू အဲ့အရာလေးကိုတင်ပေါ်မှာဆိုတယ်ဟုတ်တယ်သူအဲ့တပုံစံမှာကိုရိုနဲ့အဲ့စိမ်းရောက်တကားများတော့ဗါလေတကယ်ဟုတ်တယ်နော်အဲ့မှာသူဆိုအဲ့ဒါလေပုံစံတစ်မျိုးပဲဟုတ်ရောကတော့ပြောမှာစိမ်းရောက်တကားများအဲ့တစီအနန်းတော့ကတော့အပြိုမှာသူစရေးဦးကဟို1960 70လောက်ကရောဂါလိုမျိုးရေးတာကြကိုအောင်ရင်ဆိုတော့လေကိုရင်ဖောင်းဆိုတာပေါ့နော်အဲ့ချင်းလေးဆိုတော့ကိုရင်ဆိုတော့ကျွန်တော်လည်းအဲ့လိုပုံစံမျိုးလေးပဲတီးမိတယ်ဒါမှမဟုတ်ကျွန်တော်တို့ဟို raw music ကိုလေးလာနေတဲ့အချိန်ကျတော့အဲ့ချင်းလေးပြန်လုပ်မယ်ဆိုတော့ Robert တော်နဲ့ຫນွေသွားတာပေါ့ဒါပေမဲ့အဲ့လို Robert ຫນွေသွားတော့လေကိုထွေးတင်ကအဲ့ကျွန်တော်တို့အဘာလာတီးထားတဲ့ music နဲ့ live အောင်ဖုန်းနေနေကြတာကိုကထူးကြတာသူ့ချင်းနေဆိုလို့ရှိရင်သူမြောက်ဆိုရပြတဲ့ချင်းဆိုလေအကူကတီးရတယ်အဲ့စီကိုသူပြန်ဆိုတော့လေပြန်တီးရတယ်တော့ version အသစ်ပြန်လို့ဆိုတော့လေအကူကပြန်တီးရတယ်အဲ့ဒါဆိုအဲ့အချင်းတွေတော့တော်များဟိုအဲ့အချင်းတွေကပေါ့နော်တော်များတီးခဲ့ရတာပေါ့သူများမဟိမာဆိုတော့လေမဟိမာလည်းဆိုဘူးလေဟုတ်တယ်နောက်သူများတွေလည်းဆိုတယ်ကိုဗလာလည်းဆိုဘူးလေအဲ့တဘုံတဘုံပေါ့နော်ကိုတန့်တော်လည်းဆိုဘူးလေအဲ့လိုမျိုးတွေပေါ့နော်သူများတွေသူရေးပေးတယ်တဘုံတဘုံရှိပါတယ်တာယာလည်းဆိုဘူးလေဟုတ်တယ်နောက်အဲ့မမေကလာလေမမေကလာဆိုဘူးဟုတ်တယ်တကူတော့ရေးခဲ့ဘူးလေသူရေးပေးခဲ့ဘူးလေအဲ့မျိုးလေအဲ့ထက်လည်းသူပြန်ဆိုတာတွေရှိတယ်ဟုတ်တယ်ကိုတွေကတော့အများကြီးပဲနော်ကိုကျွေးနေရေးခဲ့တာဒီနေ့ကကျွန်တော်တွေ့တဲ့တေပေါင်းကျလို့ဟာမျိုးလေးတွေ့တော့ဖတ်ကြည့်တော့ချို့ချင်းတွေကကျွန်တော်သိထားရတော့အဲ့ဒီမှာပြည့်စုံမပါသေးဘူးအများကြီးကြံသေးတယ်ဟုတ်တယ်သူများကိုရောင်းတဲ့ချင်းလည်းတော်တော်များကြီးကလေးတွေရောယောက်ျားလေးတွေရောအဲ့ဒီတက်ပါတယ်အဲ့ဒီမှာဟို तू ဆိုရတဲ့ဟာတော့အကုန်လုံးပါတယ်လေအဲ့ तू မဆိုခဲ့ပဲနဲ့အဲ့လိုကြံခဲ့တဲ့ဟာတွေရှိတယ်အဲ့လိုဟာလေးတွေမှာလည်းကျွန်တော်ထင်တယ်တော်တော်ကောင်းတဲ့ချင်းတွေရှိတယ်ကြံခဲ့တဲ့ဟာတွေတက်မှာလေကျွန်တော်ကတော့အမှန်တကယ်ပြောရင်တော့အဲ့လိုချင်းမျိုးလေးမပြောက်စေချင်ပါဘူးခုနကကျွန်တော်ပြောတဲ့ဘူစာကြီးပဲမူပိုင်ကိုရေးက तू ကလုံမယ်ဆိုပြီးတော့ तू ကကျွန်တော်တို့ဒီမှာ music တွေတီးပြီးတော့မီဒီကောလမ်ဘိုတော့ကအဲလီမာဆိုတာကိုငှက်ကတော့မေမာပဲဆိုတာပါအဲ့ခွေကမေမာဒီးတာစစ်စင်းထွက်နဲ့ဟုတ်တယ်စစ်စင်းထွက်နဲ့မေမာအဲ့တော့မေမာကိုရင်ထွက်လာကြာပြီ
ကျွန်တော်အဲ့တခုလောအောင်ဆိုပြီးတော့လမ်းပို့တော့ဟိုမှာလည်းမိုင်းမှာစတူတခုချိတ်တော့အဲ့ဘာဘီက music တီတာပို့လဲပေါ့သူဖမ်းမယ်မလို့အဲ့လောကလို့အားခံလာတယ်အဲ့ကွယ်လို့ဖြစ်သွားတာအဲ့ကျွန်တော်တော်တော်ခက်တယ်ဗျာအဲ့ကွယ်ပို့ရတာလေခုခေတ်လိုမျိုးသေးသေးလေးမဟုတ်လူရီးပို့ရတာဟုတ်အဲ့ရီးရတယ်တကယ်တော့ဝေးလဲပါတယ်လေတေဝါရဲ့လူကလည်းမချောင်တော့မချောင်အမေဒီကားကြီးရအောင်တေးရမယ်ဆိုတာ လေးနဲ့ပေါ့နော် လေးနဲ့တေးရမှာလေပေါင်နေတော့ကြည်တော့မနေဘူးလေဝေးနေတော့ကြည်တော့အဲ့ဒါကြီးပါသွားတာသူသွားပြီးတော့တခါအဲ့လိုပဲအဲ့ခွေးပြန်လာသွားတာအခုခေတ်လိုမျိုးလိုင်းဝေါ်တော့လည်းမရအောင်ပဲပြောတာ ကျွန်တော်မဲ့ဖန်တီးကြတဲ့နေရာမှာပေါ့နော် ဟုတ် ဥပယ range လို့တော့ပြီးအရှိရဘီလူ ဘီလူလေးကို အဲ့မှာသူနဲ့စုံတဲ့အချိန်မှာအဲ့ထွေးတဲ့နဲ့ဆိုပဲဥဝိနဲ့စုံတဲ့အချိန်မှာသူတို့เนี่ยဆက်ဆံရေးပေါ့နော်ဘယ်လိုရှိလဲပေါ့ဒီတောင်တည်းကဘယ်လိုအမြင်သဘောထားရှိကြလဲပေါ့နော်သူတို့နုပညာဖန်တီး ကျွန်တော်ထင်တာတော့နှစ်ဆုံးကသူ့ဘန်းနဲ့သူဂူတွေကြီးပဲဗျာသူတို့ဒီသူတို့ချိန်တဲ့ဘာလာတကားတော့ဂီတာ language ပဲပြောပါတော့နော်သူတို့နှစ်ယောက်ချိန်မိတယ်ဗျအဲ့တုန်းကလေဟိုကိုယ်ကစာသားတွေပိုင်းနှောင်းနေပြီးတော့ဒီသင်းကတော့အိမ်မက်ဆန်တဲ့ဟာပေါ့သူရေးတဲ့ဟို orchestration ကလည်းဒီအိမ်မက်တွေကိုကိုစားပြုနိုင်တာပဲလေအဲ့လိုတခုကတော့စကားအဖြစ်တော့ကျွန်တော်မမေးကြည့်ဘူးဒါပေမဲ့သူတို့အချင်းစိတ်ထဲမှာတော့တယောက်အဲ့လိုမျိုးတိလိမ့်မယ်ကျွန်တော်ထင်တာတော့အနှစ်အောင်ဆုံးကဂူရူတွေကြီးပဲကိုထွေးနေရလဲကိုဝယ်မှုကဘာလေးလုံးလက်တယ်ပေါ့နော်ကိုဝယ်မှုကလည်းကိုထွေးနေဘယ်လိုရေးရတယ်ပေါ့ငါဘာလေးပံ့ပိုးနိုင်တယ်ပေါ့အဲ့ကျွန်တော်ထင်တယ်သူတို့ဒီဂီတနဲ့ချိတ်တဲ့ဂီတ language နဲ့ချိတ်တဲ့ခါကျတော့တယောက်တိတ်ချိတ်လိုက်ရမှာမဟုတ်တော့ပါလေသူကဆိုချိတ်ပြီးသွားကြတယ်ချိတ်ပေါ့နော်တယောက် ဥပယလည်းချင်းရေးတာပေါ့နော် ချင်း လည်းချင်း ရေးတော့သူကစာသားလေးနားတော့ပါပေါ့နားတော့တဲ့ခါကျ तू ကြားမှာပေါ့ तू လိုရင်းနဲ့အကြောင်းအရာတွေ तू ကော့ပြီးနားတော့ကြည့်တော့ဒါဒီချင်းလေးကဒါလေးလုံနေတယ်ပေါ့သူကျွန်တော်ထင်တာလိုအပ်ချက်လေးတစ်ခုကိုဖြည့်ပေးတာပါပဲ နောက်ဝိမာနဲ့သူကိုရောရေးပြီးခဲ့တဲ့အမှတ်တို့ချစ်သူပေါ့နော်အဲ့ကိုရီးယားသူကိုယ်တိုင်သုံးနေစင်တဲ့ဘုတ်ဝင်ဆိုတော့တာပေါ့နော်အချစ်ဆုံးအဲ့အကြောင်းလေးလည်း အဲ့ဒီချင်းနေတော့ဟိုအဓိကတော့ကြီးချင်ရတဲ့အခက်ခဲပဲကြီးချင်ရတဲ့အခက်ခဲဆိုမဟိမာလည်းတိအမြင်ကြီးမဆိုဘူးလေသူကလည်းခက်အေးသူ့အတန်လေးကိုလှအောင်ထားတာဟုတ်အဲ့ဒီကြီးကတော့တော်တော်ညှိယူပါတယ်ဗျကိုငှက်ကဥမာတိတ်ကြနေတာတိတ်တင်နေလားပေါ့တက်နေလားပေါ့အဲ့ချို့ဟာကျတော့ဟိုကိုထွေးနေတာသူကိုယ်တိုင်ကွန်ပိုဇာဖြစ်နေတဲ့ခါကျတော့မယ်လိုဒီတွေပြောင်းလို့ရတယ်ဗျဟုတ်ကဲ့ပြောင်းပြီးတော့ဒါအနေနဲ့အမြင့်တွေဆိုပြန်ပြီးတော့ပြန်ချိန်တယ်ပေါ့နော်အဲ့တော့ဟိုချင်းစရေးကတော့ဒီမယ်လိုဟုတ်ချင်မှဟုတ်မှာပေါ့ဒါပေမဲ့ဆိုရတဲ့ခါကျတော့အဲ့ဒီမယ်လိုဖြစ်သွားပါကျွန်တော်ဒီ coffee လေးတစ်ခုချပဲအောင်ဒီထဲမှာဒီပေါ့ဆိုတော့ကျွန်တော်အဲ့ဒီချင်းလေးကိုအဲ့ထဲမှာဒီလိုက်ပြီမယ်သူချပေးတော့မယ်လိုဒီကတစ်ခုဖြစ်နေပါလေဟုတ်ကဲ့အဲ့ဒီကနေပြီးတော့ကျွန်တော်တေချာမမှတ်ပြီးတော့ပဲ तू အဲ့လိုအားလေးကို तू အနေမြင်နေ तू ဆိုလို့ရအောင်တွေ့ပြန်ရေးရပေါ့အဲ့မဟိမာဆိုလဲပြီးတဲ့ခါမှာ तू ကနောက်မှလိုက်ဆိုသွားတာဟုတ်နောက်မှလိုက်ဆိုတော့ခါကျတော့ဒီနေရာမှာဟာဝနီပါဆိုမယ်ပေါ့ဒီနေရာမှာမိမ့်မယ်လို့ဆိုတော့ तू အဲ့ဒါလေးပြန်ပြီးတော့ तू ချင်းလို့ရတာပေါ့နော်အဲ့ခါကျတော့ဟို तू အတွက်လည်း तू ပေါ်အောင်ဆိုလို့ရတဲ့နေရာလေးဖြစ်လာတာပေါ့အဲ့တချင်းကလည်းကျွန်တော်ထင်တယ် तू က तू ရေးတဲ့ချင်းမလို့များဟို तू နဲ့မဟိမာနဲ့ပိုချိတ်မိလားမသိဘူးဖြစ်နေတယ်နော်ဖြစ်နေတယ်အဲ့ဒီချင်းလေးလေကျွန်တော်ကဟိုအမှတ်တရရှိတယ်ဗျဟုတ်ကဲ့ဟိုကိုရေးရလေအဲ့ဒီအခွေလေးလုံးတဲ့အချိန်မှာကိုထွေးတင်ကိုသူကကိုယ်လည်းဝင်ဆိုပေးဖို့ပေါ့နော်သူကလည်း request လုပ်တယ်အဲ့တော့ကိုထွေးတင်ကလည်းဆိုမယ်ပေါ့နော်ဆိုမယ်ဆိုရင်လည်းအဲ့ဒီချင်းလေးကိုဆိုပြသွားတယ်ရေးသွားတယ်ပေါ့ကျွန်တော်ကလည်းတီးရတယ်ဆိုတော့ဘာပြောဒီစုံပြတဲ့ခါမှာဖြစ်လာတဲ့သချင်းတွေကကိုထွေးတင်တယောက်တည်းလုပ်တဲ့အချိန်မှာဒီပုံစံတစ်မျိုးပေါ့နော်အဲ့မှာအဆိုတယောက်ကပေါင်းလိုက်တယ်ထပ်ပေါင်းလိုက်တဲ့ခါမှာအဲ့အဆိုတယောက်ရဲ့ပေါင်းစီအားနောက်တစ်မျိုးဖြစ်သွားတယ်ပေါ့အဲ့မှာဒီလူတွေကဝင်တီးတယ်စသဖြင့်အဲ့ဒါကြောင့်ကျွန်တော်ကဟိုကိုယ်ကအစပဲမှာပြောခဲ့တာလေသချင်းတွေကကျွန်တော်တို့ကပွဲစည်းနဲ့လိုရတဲ့ musician တွေစုဖွဲ့ပြီးလိုရတဲ့အမှုပညာမျိုးဖြစ်နေတယ်အဲ့တော့ဒီ
တယောက်ချင်းစီပါတဲ့တယောက်ချင်းစီကဘယ်လောက်ထိအရေးကြီးလဲဆိုတာပေါ့ချင်းစီရဲ့ character တွေကိုပြောင်းလဲသွားစေတယ်အဲ့ဒါတော့တော်တော်ထူးခြားတယ်ဆိုတော့အဲ့လူတွေသာပါမလာဘူးဆိုရင်တခြားလူတွေနဲ့တွဲလို့လည်းချင်းရဖြစ်မှာပဲဒါပေမဲ့ဒီမှုတော့မဟုတ်ဘူးဒီပုံစံမဟုတ်ဘူးတခြားပုံစံတစ်ခုဖြစ်မှာပေါ့မဟိမာနဲ့တွဲမဆိုဘူးတယောက်နဲ့တွဲဆိုမှဆိုလေသူတယောက်ရဲ့မှုဖြစ်သွားမှာပေါ့နော်အဲ့ပါလည်းမတီးဘူးနောက်တယောက်နဲ့တီးမယ်ဆိုရင်နောက်တစ်မျိုးဖြစ်သွားမှာပေါ့ချင်းကတော့ဟိုမဖြစ်စရာအကြောင်းတော့မရှိပါဘူးဒါပေမဲ့ဒီမှုတော့မဟုတ်ဘူးပေါ့အဲ့လိုမျိုးတော့ဖြစ်လာပေါ့နော်အဲ့ဒါလေးကတော့ကျွန်တော်ထင်တယ်ကိုထွန်းနေတဲ့အတော်လိုက်တဲ့သင်းမြမဟိမာလည်းအတော်လိုက်တဲ့သင်းဟုတ်တယ်ကျွန်တော်တို့ခုနပြောထားတဲ့ချစ်ဆုံးတဲ့ချင်းလေးကိုသူစိုးကြည့်ကြအောင်ကျွန်တော်မှတ်မိတယ်ဗျအဲ့ဒီလေးကိုမှတ်မိတယ်ဆိုတာဟိုအမြင်နဲ့လေးဟိုနှာထောင်ပြနေတာပေါ့နော်အဲ့ဒီလေးကကျွန်တော်တိတ်နှာထောင်ဟိုအမြင်နဲ့နှာထောင်နေစီကတိတ်မများဘူးအဲ့ဒီချိန်မှာအဲ့ဒါလေးတဘို့တော့ပါတယ်အမှတ်တရပေါ့အမှတ်တရပေါ့နော်ကိုတို့ကသူနဲ့အတူတူတချင်းနေမဲလုပ်ခဲ့ပြီးတော့နောက်ရှိုးတော့လည်းကိုတို့နဲ့အမရာနဲ့တော့တာများတယ်လေဒီခီးထွက်ကြတယ်ပေါ့နော်အဲ့မှာသူ့ချင်းတွေကို recording တိုင်းပဲပြန်ပြီးတော့ဆိုလေးရှိတာလားတောင်းလို့ရှိရင်လည်းအချင်းတွေရပါတော့ rate set လုပ်ပြီးတော့ပြန်ပြီးတော့ဆိုတာရှိလဲရှိအဲ့အကြောင်းလေးတွေလည်းပြောရပါဦးကျွန်တော်တို့အမရာနဲ့ဒီခဲ့တဲ့ချင်းတွေကတော့အဲ့ဒီအတိုင်းပဲဒီတာများပါတယ်အဲ့ဒီတိုင်းရအောင်ဟိုကိုထွေးနေလည်းရအောင်မဟုတ်သေးဘူးပေါ့အဲ့ဒီတော့ကမင်းအတန်လေးဒီတော့ကဒီနေရာဒါလေးပါတယ်ပေါ့ဒီဟာလေးကိုပေါအောင်ဒီပေါ့အဲ့ချိန်မှာကျွန်တော်ကတခြား pass ကိုဒီလို့ရင်အဲ့ဒါမဒီနေပေါ့ဒီဟာပိုရေးကြီးရပေါ့သူကအဲ့လိုသူလိုရင်လာလေးထောက်ပြရတယ်နောက်တခြား DY ဒီခဲ့တဲ့အချင်းလေးရှိတယ်ကျွန်တော်ကဟိုကျွန်တော်တီးတဲ့အချိန်မှာတီးရတဲ့အချိန်မှာကိုတူးနေရှေ့က3-4ကိုထွက်ပြီးပြီလေအဲ့ဒါကျတော့ပြန်ပြင်ရတယ်ဗျပြန်ပြင်ရတယ်ဆိုတာသူကလည်းဟိုသူဆိုရင်းတဲ့မှုတွေရှိတာပေါ့မမရကျွန်တော်တို့အဲ့တုန်းက2 man show တော့အဲ့လိုလေးလောက်ကြရတယ်အဲ့လိုမျိုးလေးတွေကသူ့တဲ့သင်းနိုင်ပေးတဲ့ခါကျတော့အဲ့လိုဟာဒါလေးကဒီလိုပြောင်းနေတာလေ तू ကသူ့ဘက်ကနေပြီးတော့ तू စပြီးပြောင်းနေတာအရွှေလေးတွေရှိတယ်အဲ့လိုကဟိုရှင်းတော်များတော့အဲ့လိုပြောင်းတဲ့ဟာတွေကကျွန်တော်တို့တီးရတယ်မဟုတ်တဲ့ကျွန်တော်တို့ recording တီးရတယ်မဟုတ်တဲ့ရှင်းတွေပေါ့အဲ့လိုမျိုးတွေကသူပြောင်းတယ်ပြောင်းတဲ့ခါကျတော့ဟို arrangement အသစ်လိုရသလိုပေါ့နော်ရှိုးနဲ့လိုက်မယ်ရှိုးနဲ့လိုက်မယ်လက်ပုံစံပေါ့နောက်
तू ကလည်းကိုထွေးတွေကလည်းပွဲဆိုလို့ရှိရင် तू ကတချင်းယူ तू ကတော်လေးရွေးတာဗျပြီးပြီးတော့ तू ဆိုတဲ့ဟိုတင်ပေါ်မှာ तू ဆိုတဲ့ချင်းကလည်းတိတ်တော့ဟိုတွေ့တဲ့ပုံတွေတော့ तू မဆိုဘူး तू ဆိုတဲ့အချင်းတွေရှိတယ်तू အခွေရရပြီမဲ့ तू ဆိုတဲ့အချင်းရွေးထားတယ်ရှိတယ်အဲ့ဒီက तू ဆိုတာကျွန်တော်တို့ကဒီဝင်ကကျွန်တော်ထင်တယ်အပုတ်30လောက်ရှိပြီလား40လောက်ရှိပါပြီအဲ့လောက်ထဲရလက်ပတ်ပြီးဆိုတာပို့30လောက်ရှိမှထင်တယ်အဲ့ထဲက तू လက်ပတ်ဆိုနေတာအဲ့လိုမျိုးလေးတော့ရှိတယ်ဒါပေမဲ့ဟို तू အဲ့ချိန်မှာကျွန်တော်နေတွေ့တဲ့အချိန်မှာရှေ့မှာ3-4ကိုထွက်တာဆိုအပုတ်ကကျွန်တော်ထင်တယ်80 80လောက်ရှိရောပေါ့နော်အဲ့ထဲကအပုတ်30လောက်ကတော့ तू ကအဲ့ဒါလေးကို तू ရွေးပြီးဆိုတယ်အဲ့မှာဟိုတော်တော်များလေအစင်းတိုက်ပြီးတော့အဲ့ဒီတုန်းကအစင်းတိုက်ပြီးတီးတဲ့လေ့ကျင့်လေးတစ်ခုရှိတယ်နောက်အဲ့ဒီပွဲကြီးတွေပေါ့နော်တူမဲရှိုးတို့သူ့ဟိုအေးကြီးရဲ့ပွဲလေးပေါ့အဲ့လိုမျိုးတိုက်ရလို့ရှိရင်ကျင်းတယ်များသောဖြင့်အလွတ်ရသွားပြီးတော့ကိုစွင့်တဲ့ချင်းဆိုရင်ကျွန်တော်မှတ်မိလာတော့အဲ့တုန်းကအမ်ဘာရာနှုတ်ဆောင်မလို့တော့လားမသိဘူးဟုတ်တယ်နောက်ပိုင်းအလွတ်တီးတာဟုတ်တယ်သူကခေါင်းစဉ်ပဲပြောရခေါင်းစဉ်ပဲပြောပြီးတော့အလွတ်တီးတာများတယ်ပြီးရတဲ့မိုးလေးအကုန်လုံးကျွန်တော်တို့မှတ်မိကြတယ်အကုန်နဲ့စတွေ့တော့ဒီနုပညာတူတူလုပ်တဲ့အချိန်မှာ success နဲ့ကိုယ်နဲ့ကျွန်တော်ရင်မှာလုပ်တဲ့အခွင့်မှာအဲ့လိုစပြီးတော့အကုန်နဲ့စပြီးတော့နုပညာတူတူလုပ်တာအဲ့မှာကျွန်တော်နဲ့တကယ်ရင်းဖြစ်ပြီးတော့ရှောက်ကျွန်တော်သွားရင်လည်းသူလိုက်တယ်ပေါ့နော်သူသွားရင်လည်းကျွန်တော်လိုက်ပါညာတယ်အဲ့လိုမျိုးနဲ့တကယ်ကြတော့အဲ့ဒီ success recording မှာသူပါလာပြီးတော့အဲ့ရလူကြီးတွေရင်းနှီးဆိုပြီးတော့ကျွန်တော်ထင်တယ်ကိုကိုင်သားချင်းချို့မှတော့သူ harmony ဝင်ဆိုသေးတယ်အဲ့လိုအပုတ်လေးရောရှိတယ်ကျွန်တော်အသေးချာတော့အတိအကျသချင်းကောင်းစင်တော့မှတ်မိဒါပေမဲ့ဟိုနားအောင်ကြည့်လိုက်ရင်သူဆိုထားတယ်သိတာပါသူ့ရဲ့ harmony ပတ်စာသူဘလို့ ratio လောက်တတ်တယ်ဆိုတာကျွန်တော်သိတယ်လေခွဲလို့ရတယ်အဲ့ချို့ဟာတွေကနားအောင်ကြည့်တော့ဒါကတော့ကိုထွေးနေဆိုထားတယ်ဆိုကျွန်တော်အဲ့လိုတော့သိတယ်ဘယ်ပုတ်တင်မှတော့အခုလိုလက်တော့ပြောလို့မရဘူးဆိုတော့ကျွန်တော်သိရတယ်ကြီးသူကအဲ့လိုမျိုးလေးတော့ဆိုပေးခဲ့ဘူးလေဗျဟုတ်ကဲ့အဲ့လိုမျိုးဆိုရင်နေနေပြီးတော့ဒီကျင်လာအိမ်မဲ့အချင်းကြတော့အများအများလဲလိုတယ်ပေါ့နော်အဲ့ဒီအချိန်တုန်းကဗမြန်တီးပြီးမြန်ထွက်ရမှာပေါ့အဲ့လိုအချိန်မှာကျွန်တော်ကဖြစ်တင်တော့အဲ့ဒီ date တစ်ခုကို duty studio duty ယူထားတဲ့ဟာဆက်ယူထားတဲ့ duty ဖြစ်နေတယ်သူကအဲ့တော့အဲ့ဒီအချိန်ထဲမှာကိုထွေးနေဝင်ပြီးတော့သူချင်းလေးဝင်တီးရတယ်ပေါ့တီးရတော့အဲ့မှာ success မှာတီးထားတဲ့လူတွေနဲ့ပဲအဲ့ပုတ်ကလေးကဖြစ်သွားတာပေါ့အဲ့လိုမဖြစ်သွားပြီအဲ့ပုတ်လေးက success အတွက်ဖြစ်သွားပြီးတော့ဟို everity ဟာတွေကွဲထွက်လာတာပေါ့ကျွန်တော်လည်းသိချင်တာတစ်ခုရှိတယ်ကိုရိုနာကဂီတအလုံးမှာတကယ်ကိုရင်းနှီးနေတယ်ပေါ့နော်တယောက်နဲ့တယောက်အကြောင်းတယောက်သိတယ်တယောက်ကဘာလို့ကျွန်တော်ကိုတယောက်ကဘလို့ဆိုတာကိုသိနေကြတယ်ဆိုတော့တခုတော့မေးချင်လို့ကိုရိုနာဘယ်ချိန်မှာစပြီးစုံကြတာလဲတယောက်တယောက်ဘယ်လိုစပြီးရင်းနှီးသွားကြတာလဲကျွန်တော်တင်နေဦးစစ်မှာပဲဗျဟိုကျွန်တော်လည်းဟိုအဲ့ဒီအချိန်တော့ဦးစစ်မှာလုံများတဲ့အချိန်ပေါ့နော်လုံများနေတော့များသောဖြင့်နေရောညာရောရှိနေတဲ့အချိန်ပေါ့အဲ့မှာဦးတို့တွေ့တွေကနှစ်ခွေသုံးခွေလောက်လေထွက်ပြီးပြီသူကလည်းဟိုနာမည်ရလည်းရနေပြီနောက်ကျတော့ဟိုအရွယ်ရင်းကလည်းသိမကွာရတော့တငယ်ချင်းတွေဖြစ်ပြီးတော့တူစားကြရင်ねအဲ့ဒါအရန်ကြီးရင်းနေပြီးတော့အိုအေးဆက်မှာပဲနေကြပြီးတော့ကျွန်တော်တို့ဟိုအချိန်နေကြာလာတဲ့ခါကျတော့ तू ကဘယ်လိုချင်းနေကြီးရတယ် तू ကဘယ်လိုချင်းနေတီးရတယ်စသိပ်ပြပေါ့နော်တယောက်ချိတ်ပြီးသွားတာပေါ့အဲ့လိုမျိုးကနေပြီးတော့တချင်းရလို့ဖြစ်တယ်တော့လုတ်တဲ့အချိန်မှာတခုရှိတာဟိုသူ့ရဲ့အကြောင်းကိုကျွန်တော်ကသိသလိုကျွန်တော်အကြောင်းကိုလည်း तू ကသိတဲ့ခါကျတော့ရေးကလေးကဒါမျိုးငါရေးလဲရှင်ဟိုကောင်တော့ဘယ်လိုတီးမှာပဲပေါ့ဆိုကျွန်တော်ကလည်း तू ချပေးတဲ့ရှင်းနေတဲ့ပုံနောက်ကြီးဒါကငါ့ကိုမေးခွန်းနေမိရတယ်ပေါ့အဲ့ဒီပြင်အဲ့လိုဂျိတ်တီနဲ့ကျွန်တော်ထင်တယ်ချိတ်မိသွားတာဗျသူတော့ဟိုအုံကျူးနေလို့တယ်ဆိုတာလေတယောက်ကြောက်အဲ့လိုအပေးယူတိဖို့ဆိုတာလေတကယ်တမ်းကျတော့ဟိုလိုအပ်ချက်တစ်ခုပဲလေဟုတ်ကဲ့အခုအချိန်ကျတော့အခုအချိန်မှဆိုရင်တော့ဘောနော်အဲ့ဒါငယ်တုန်းကမလို့လဲတင်နိုင်ပါလေအခုအချိန်မှအခုတည့်ရမှဆိုလို့ချင်းကျွန်တော်လည်းအဲ့လိုနေမှာမဟုတ်တော့ကိုထွန်းနေရှိသေးလို့ရှင်အဲ့လိုသူလည်းနေမှာမဟုတ်တော့သူအခုချိန်ကျတော့ဒါကျွန်တော်တို့မရနိုင်တော့လေဟုတ်ကဲ့ငယ်တုန်းကအချိန်ဒီပေါ့နော်သူအဲ့လိုဟာလေးတစ်ခုကချင်းလေးတွေကိုဟိုခု
ကိုအောင်တို့ပြောသလိုမျိုးပေါ့မှတ်ကြောက်တင်ရတဲ့အခြေအနေလေးဖြစ်ပါလိမ့်မယ်တကယ်တမ်းကျတော့ဟိုကြိုးဒီစီရင်ထားပြီးတော့ဒီလိုဖြစ်အောင်လုပ်မယ်ဆိုလည်းဖြစ်မှာဖြစ်လာအဲ့ဒါတွေကပြောရတော့ခက်တယ်ဗျသူ့အချိန်ကြိုက်ပဲလေအဲ့ဒါတွေကအားလုံးလည်းအသက်အရွယ်အဲ့လိုမျိုးပေါ့ဆိုတော့အဲ့ဒီအသိပြီးတော့ဟိုအဲ့ဒီခေတ်ကာလရဲ့ atmosphere လေးလိုသေးတာ哦ဆိုတော့ကျွန်တော်တို့အခုချိန်ကျမှလောက်ရမယ်ဆိုလို့ရှိရင်ဒီလိုပုံစံတော့မဟုတ်တော့ဘူးထင်တယ်အဲ့ချိန်တော့ကျွန်တော်တို့လေးလာထားတဲ့သချင်းနဲ့သူလေးလာထားတဲ့သချင်းနဲ့ကျွန်တော်လေးလာမှုနဲ့ပေါင်းလဲတဲ့အခါမှာဒီလိုမျိုးလေးဖြစ်လာတာပေါ့နော်နောက်တစ်ခုကဒီကျွန်တော်နဲ့လေတွေ့ရတဲ့ T1 ကလည်းဟိုသူတို့ကြိုးစားမှုလည်းပါတာပေါ့နော်အဲ့ချိန်တော့ကိုယ်ထုံးကဘယ်လိုဒီးပေးတယ်ကိုစောမျိုးကဘယ်လိုဒီးပေးတယ်ကိုဂျုံကဘယ်လိုဒီးပေးတယ်ကိုဘိုချင်းကဘယ်လိုဒီးပေးတယ်စသည်ဖြင့်ပေါ့အဲ့လိုမျိုးတီးတဲ့အခါမှာဒီသင်းတွေကပုံစံလေးပေါ်လာပေါ့အဲ့မှာကျွန်တော်တိလောက်ကတော့အခွင့်အရေးရဆုံးကကိုဘိုချင်းပဲဗျကိုဘိုချင်းက तू ကအားလုံးပြီးမှ तू ကတီးရတာကိုအားလုံးပြီးမှတီးရတယ်ဆိုတော့ကျွန်တော်တို့ဟိုအားလုံးနားလဲအောင်ပြောလို့ချင်းသမင်းဝိုင်းတစ်ခုမှာဟင်းစုံမှာစားရတဲ့လူလို့ပေါ့အဲ့ तू ကတော့နောက်ဆုံးမိမတီးရတဲ့ခါကျတော့ तू ကမျိုးစရာပြည့်တယ် तू ပြည့်နေ तू အားလုံးကဟိုအဝင်ညဖြစ်နေပြီလေအဲ့တော့ဒီနေရာမှာငါဖေးတီးရမယ်ဒီနေရာမှာဘလူးတီးရဒီနေရာမှာ resin တီးရမယ်စသည်ဖြင့် तू ကအဲ့လိုသူ့ကသူခွဲခြားလို့ရတာပေါ့အဲ့လိုကြောင့်ထင်တယ်အဲ့ဒီအချင်းတွေမှာလည်းသူ့ရဲ့ base ကတာလည်းထူးခြားတယ်ဟုတ်တယ်တော်တော်ထူးခြားကျွန်တော်ရမ်းကြိုက်တယ်သူတကယ်လည်းတစ်ချက်နဲ့ဟုတ်တယ်တော် live ပဲအဲ့ဒါတွေကတော့ကျွန်တော်ထင်တယ်အဲ့ဒါကိုကျွန်တော်ပြောလဲအချိန်ကြိုက်ရတဲ့ဟိုဘောနော်ဒီ artwork တွေပေါ့အဲ့ဒါတွေကဟိုဒီလိုဖြစ်အောင်လုပ်မယ်ဆိုလို့ကျွန်တော်လုပ်လို့ရရင်မှရတာလေအဲ့ဒါတွေကတော့အချိန်ကြိုက်ရတာလေဗျနောက်ကြိုတင်ပြီးတော့စီစဉ်ထားတဲ့ကိစ္စတွေတော့မဟုတ်ဘူးတချို့ဟာတွေကလေအဲ့လိုမထင်ပါဖ ೇನೆ ဖြစ်သွားတာတွေလည်းရှိတာပေါ့ဆိုတော့ကျွန်တော်ထင်တယ်အဲ့ဒီဟာတွေအပေါ်မှာဟိုကိုထူးနေရေးတုန်းကပုံစံတစ်ခုဖြစ်နေတယ်ဖြစ်မှ music တွေပုံစံဒီလိုဖြစ်လာတော့မှ तू နည်းနည်းပါ तू ကဆိုတော့ပြောင်းလဲတဲ့အခါမှာဒီလိုဟိုဟာဖြစ်လာတာပေါ့နော်ဆိုတော့ကျွန်တော်ထင်တာ तू စရေးတဲ့အချိန်တုန်းကကျွန်တော်တီးတဲ့ music ကကျွန်တော် तू စရေးတဲ့အချိန်ကပုံစံတော့မဟုတ်တော့ဘူးအဲ့ तू လိုက်ရွှေ့တာပေါ့နော်အဲ့ तू ကိုလည်းခုနဆိုလိုဟိုကွန်ပျူတာတယောက်ဖြစ်နေတဲ့ခါကျဒီအချင်းနဲ့လက်ဖက်အောင် तू ပြန်သူ့ vocal ပြန်လုံးတယ်လားပေါ့အဲ့ခါကျတော့ဟိုတချင်းတွေကထူးခြားတွေဖြစ်လာတာပေါ့နော် နောက် music နဲ့လည်းတခါတစ်ချက်တည်းကျွန်တော်တို့အဲ့ဒိတ်ထားမိတယ်သူအိမ်မှာဆိုတီးနေတဲ့အချိန်ကပေါ့နော်ရဇန်နဲ့ရေးတဲ့အချိန်မှာတော့တမျိုးအဲ့မျိုးဘန်နဲ့လုပ်ပြီးတော့ recording လုပ်တဲ့အချိန်မှာတော့တချင်းပုံစံကအမျိုးတော်တော်များများပြောင်းသွားတယ်အဒီက T1 ရဲ့ပါတော့နော် T1 ရဲ့ပန်မှုပေါ် music ကတသားလေးဖြစ်သွားတယ်သူတချင်းနဲ့အဲ့လိုမျိုးတွေဖြစ်သွားတာကျေးဇူးတင်ပါတယ်ကွယ်အခုလိုဟိုတီးကျင်တာလေးတွေကျွန်တော်လည်းဒီစီလေးကိုကျေးဇူးတင်ပါတယ်ဘာလို့ဟိုအမတ်တမဲ့လိုရတဲ့အလုပ်တွေပဲလေကြိုးစားအထုံးမှုပါတယ်ဆိုပေမဲ့အမတ်တမဲ့ကြော်ပြလိုက်မိတဲ့အချိန်လေးတွေအဲ့ဒီဟာလေးတွေကမထင်ပါဘဲနဲ့ဒီမျိုးသကားဝိုင်းဖြစ်လာတော့တဲ့အထိဖြစ်လာမယ်လို့ကျွန်တော်မထင်ထားဘူးဗျာဒါတွေအမှန်လည်းပြောတာလေဆိုတော့အဲ့လိုမျိုးဖြစ်လာတဲ့ခါကျတော့ဒီဟာလေးတွေကိုဟိုပြောပြခွင့်ရတယ်ပေါ့နောက်တစ်ခုကကျွန်တော်ကဟိုတချင်းတွေတော်များကိုလုပ်တဲ့အခါမှာဟိုအမြဲတမ်းဟိုရေးမှထားတဲ့ဟာလေးရေးမှထားပေါ့နော်ခေါင်းထဲမှာထည့်နေတာထည့်ပေါ့အဲ့လိုမျိုးလေးတွေလုပ်ရတဲ့ခါကျတချင်းတွေအကုန်လုံးကတော်တော်များကျွန်တော်ကဒီကိုအောင်တို့နဲ့စကားပြောလိုက်တာလေအဲ့တချင်းအကြောင်းကပြန်ပြီးတတိယပြီးသားတိုက်ကတော့စဉ်းစားမိပါလေဟိုတီးခဲ့တဲ့ဟာတွေရုပ်ရှင်ပြန်ကြည့်ရတယ်လို့ပဲအကုန်လုံးပြန်ပေါ်လာတာဘယ်တော့မှဘယ်သူကဘာဖြစ်ခဲ့တယ်ပေါ့ဘယ်သူနဲ့ညင်းခဲ့ရတယ်ပေါ့နော်အဲ့ဒါမျိုးလေးတွေပေါ့ဒီပရိသတ်တွေလည်းစုံစမ်းပါပါဒီကလေဒီကအမှတ်တရတွေဘလို့မှကိုတို့မပြောရင်မသိနိုင်တဲ့ကိစ္စတွေဖြစ်နေတာเนาะဒီဟာလေးကျေးဇူးတင်ပါတယ်ကိုကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာလည်းထွေးနေဘလို့ချင်းတွေကိုဘလို့ဖန်တီးတီးခဲ့တယ်ဆိုတဲ့အကြောင်းကိုဆွေးနွေးသွားမှာဖြစ်ပါတယ်အခုကျွန်တော်တို့ music sketch season မှာတီးခတ်နေတဲ့တူရဲ့ပစ္စည်းတွေကို10လုံး music shot ကနေပြီးတော့ကုညီပံ့ပိုးပေးထားတာဖြစ်ပါတယ်ပြန်လည်ဆုံးဖြတ်ကြပါဦးမယ်